ဆင်ရမှာကတော့ DNA ရဲ့ 7PM Pocket အတန်လွင့်အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ16ရက်နေ့ရဲ့ Pocket အတန်လွင့်အစီအစဉ်မှာတော့နန်းဖက်ကာမှာစကောင်စီတိုက်လေရင်ကိုပြစ်ချလိုက်တယ်လို့ KIA ပြောတယ်ဆိုတဲ့အကြောင်းဒီတိမ်မြို့နယ်တိုင်းငင်းစခန်းသိမ်းတိုက်ပွဲမှာစကောင်စီတပ်ဖွဲ့ဝင်အလုံးသေဆုံးတယ်ဆိုတဲ့အကြောင်းစစ်တွေလေစိတ်ဝင်နေပောက်ကွဲမှုဖြစ်လို့တေဆုံးထိခိုက်မှုရှိတယ်ဆိုတဲ့အကြောင်းကြိုင်မရော့အချင်းချောင်းမှာရပ်ပိုင်းအတွင်နိုင်ကျင်းနှစ်ဦးတေဆုံးနေဆိုတဲ့အကြောင်းရခိုင်နဲ့ပလောက်ဝမှာစစ်တပ်လက်ချက်နဲ့တရက်ထဲအရက်သား6ဦးတေဆုံးနေဆိုတဲ့အကြောင်းစာနေပြည်တွင်းသတင်းတွေနဲ့ပြင်းထန်တဲ့ရှင်ပြိုင်မှုတွေကြောင့်တရုတ်မှာ Apple က iPhone 15တွေကိုစီးရှော့ပြီးတော့ရောင်းချနေတယ်ဆိုတဲ့အကြောင်းအစိုးရကိုဆန္ဒပြတဲ့ဂျာမန်လေသမားတွေရဲ့လက်ထွန်ဆက်တွေဗာလင်မြို့မှာစုဝေးနေတယ်ဆိုတဲ့အကြောင်းစတဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရမှာပါရှင်။ဒီစီစဉ်ကိုတော့ကျွန်မနန်းခမ်းနဲ့စိန်ကတင်ဆက်ပေးသွားပါမယ်။ပထမဆုံးသတင်းတပုတ်အနေနဲ့နန်းဖက်ကမှစစ်ကောင်စီတိုက်လေရင်ကိုပြစ်ချလိုက်တယ်လို့ KIA ပြောဆိုလိုက်တဲ့သတင်းကိုပြောပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်တဲကနန်းဖက်ကဒေသမှာစစ်ကောင်စီရဲ့ Jet Fighter တိုက်လေယာဉ်တစ်စီးကိုဒီကနေ့နေ့လယ်ပိုင်းမှာပြစ်ချလိုက်နိုင်တယ်လို့ကချင်လွတ်မြောက်ရေးတပ်မတော် KIA ဘက်ကအတည်ပြုပြောဆိုလိုက်ပါတယ်စစ်ကောင်စီရဲ့ Jet Fighter တစ်စီးကိုဒီကနေ့နေ့လယ်12နာရီဝန်းကျင်မှာပြစ်ချလိုက်တာလို့ KIO KIA သတင်းနဲ့ပြန်ကြားရေးတာဝန်ခံဘူမူကြီးနော်ဘူးကကချင်မီဒီယာတစ်ခုဖြစ်တဲ့ကချင် News Group ကိုအတည်ပြုပြောထားပါတယ်နတ်ဖက်ကရွာဟာစစ်ကောင်စီရဲ့ခလာရတနှစ်သုံးတရင်အခြေစားဒေသတစ်ခုဖြစ်ပြီးရှမ်းမြောက်မှာ1029စစ်စင်စတင်ခြင်းကလေးကအဲ့ဒီအနီးတဝိုက်မှာလဲတိုက်ပွဲတွေပြင်းထန်နေတာပါလက်တလုံးရပိုင်းအတွင်းမှာတော့ KIA ကအဲ့ဒီတပ်စခန်းကိုထိုးစစ်ဆင်တိုက်ခိုက်နေတယ်လို့အတည်ပြုထားပြီးဇန်နဝါရီ14ရက်ညပိုင်းကတော့စခန်းကိုသိမ်းပိုက်နိုင်ပြီလို့ KIA စစ်ရေးသတင်းရင်းမြစ်တွေကိုကိုးကားထားတဲ့သတင်းတချို့မှဖော်ပြပါတယ်ဒီကနေ့တိုက်လင်းတစည်းပြစ်ချခံလိုက်ရချိန်မှာမြေပြင်တိုက်ပွဲတွေဆက်ဖြစ်နေတာရှိမရှိနဲ့ပြစ်ချခံရတဲ့လေရင်အမျိုးအစားစတဲ့အသေးစိတ်အခြေအနေတွေကိုတော့မသိရသေးပါဘူးအခုလိုစစ်ကောင်စီရဲ့တိုက်ခိုက်ရေးလေရင်ကိုပြစ်ချနိုင်ခဲ့တာကြောင့် KIA တပ်ဖွဲ့ဟာလောက်ဝက်အတွင်းစစ်ကောင်စီရဲ့တိုက်ခိုက်ရေးလေရင်တစည်းနဲ့ MI-17 ရဟတ်ယာဉ်တစည်းတို့ကိုပြစ်ချနိုင်ခဲ့တာဖြစ်ပါတယ်အခုလာဇန်းပိုင်းဇန်နဝါရီ3ရက်ကလည်း KIA ဌာနချုပ်ရှိရာလိုင်ဇာမြို့အနီးကစစ်ကောင်စီနာဖော့စခန်းကိုရိတ်ခါလာပို့တဲ့ MI-17 ရဟတ်ယာဉ်တစ်စီးကို KIA ကပဲပြစ်ချနိုင်ခဲ့တာကြောင့်ရဟတ်ယာဉ်ပြတ်ကျခဲ့ပြီးလိုက်ပါလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးခဲ့ပါသေးတယ်။အလားတူ KIA တပ်ဖွဲ့ဟာ2021ခုနှစ်မေလအတွင်းကလည်းကချင်ပြည်နယ်မိုးမောက်မြို့နယ်ထဲမှာစစ်ကောင်စီရဲ့တိုက်ခိုက်ရေးရဟတ်ယာဉ် MI-35 တစ်စီးကိုပြစ်ချနိုင်ခဲ့ပါသေးတယ်။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့ဒီတိမ်မြို့နယ်တိုင်းငင်းစခန်းသိမ်းတိုက်ပွဲမှာစကောင်စီတပ်ဖွဲ့ဝင်အလုံးသေဆုံးနေဆိုတဲ့အကြောင်းမှာစကောင်စီတပ်ဖွဲ့ဝင်အင်အား30ဝန်းကျင်လောက်ရှိတဲ့ဒီတိမ်မြို့နယ်တိုင်းငင်းရွာကစစ်စခန်းကိုသိမ်းပိုက်ခဲ့တဲ့တိုက်ပွဲမှာစကောင်စီတပ်ဖွဲ့ဝင်အလုံးသေဆုံးသွားခဲ့တယ်လို့ချင်းအမျိုးသားတပ်မတော် CNA ပြောရေးဆိုခွင့်ရှိသူဆလိုင်းထနေက DNA ကိုပြောပါတယ်စကောင်စီဘက်ကလီချောင်းလက်နက်ကြီးပစ်ကူတွေနဲ့ပါခုခံခဲ့တာကြောင့်ပြင်းထန်ခဲ့တဲ့အဲ့ဒီတိုက်ပွဲအတွင်းစကောင်စီတပ်သားအလုံးသိဆုံးပြီးတော့လက်နက်ခဲရန်အလုံးလဲသိမ်းဆီးရမိခဲ့တယ်လို့တော်လိုင်းရင်အင်အားစုတွေဖက်က10ဦးကြဆုံးပြီး10ဦးကျော်ဒဏ်ရာရရှိခဲ့တယ်လို့သူကပြောပါတယ်။ချင်းတော်လိုင်းရင်ပူပေါင်းတပ်တွေဟာအဲ့ဒီစခန်းကိုဇန်နဝါရီလ12ရက်မှာစတင်ထိုးစစ်ဆင်ပြီး9ရက်အကြာဒီကနေ့မနက်ပိုင်းမှာသိမ်းပိုက်နိုင်ခဲ့တာလို့သိရပါတယ်။စကောင်စီရဲ့ချင်းမြန်တပ်ရင်ခမာရ269လက်အောက်ခံတပ်ဖွဲ့ဝင်တွေတပ်ဆွဲစခန်းချထားတဲ့တိုင်းငင်းရွာစခန်းဟာစကိုင်းတိုင်းကလေးမြို့နဲ့မိုင်20ကျော်အကွာမှာရှိပြီးတော့စကိုင်းတိုင်းနဲ့ချင်းပြည်နယ်ဆက်သွယ်ရေးလမ်းကြောင်းပေါ်ကအရေးပါတဲ့နေရာမှာရှိနေတာပါစကိုင်းတိုင်းကလေးမြို့ကနေချင်းတောင်တန်းတေတာရီစီတက်လာမယ်ဆိုရင်တိုင်းငင်းရွာကိုဖြတ်တန်းပြီးမှမြောက်ဖက်မှာတီတိန်တွန်ဆန်တောင်ဖက်မှာဖလန်ဟာခါထန်တလန်စတဲ့မြို့တွေစီဆက်သွားနိုင်မှာဖြစ်ပြီးတိုင်းငင်းရွာဟာအရေးပါတဲ့လမ်းဆောင်လမ်းခွတစ်ခုဖြစ်ပါတယ်အဲ့ဒီလိုစည်ရည်ပြူဟာအရာရောလမ်းပန်းဆက်သွဲရေးအရာရောအရေးပါတာကြောင့်ချင်းပူပေါင်းတက်တွေကတိုင်းငင်းရွာစခန်းကိုအရင်ကလည်းထိုးစစ်ဆင်ခဲ့ကြဖို့ပြီးအခုစခန်းသိမ်းတိုက်ပွဲဟာ9ချိန်မြောက်ထိုးစစ်ဆင်တာဖြစ်ပါတယ်။ချင်းအမျိုးသားတက်မတော် CNN ပြောရေးဆိုခွင့်ရှိသူဆလိုက်ထနေကတော့တိုင်းငင်းရွာဟာအိန္ဒိယမြန်မာကုန်သွယ်ရေးအတွက်အချက်အချာကြားတဲ့လမ်းပေါ်မှာရှိနေတာ
ချင်းပြည်နယ်မြောက်ပိုင်းအတွက်ပြူဟာကြတာနဲ့စစ်ကောင်စီစက်ခန့်ရှိနေတာကြောင့်ဒေသခံတွေသွာလာရေးခက်ခဲနေတာစတဲ့အခြေအနေတွေကြောင့်တိုက်ခိုက်သိမ်းပိုက်ခဲ့တာလို့ရှင်းပြပါဗျ။ဆက်လက်ပြီးစစ်တွေလေးစိတ်ဝန်းနဲ့ပောက်ကွဲမှုဖြစ်လို့တေဆုံးထိခိုက်မှုရှိတယ်ဆိုတဲ့သတင်းကိုပြောပြပေးပါမယ်။ရခိုင်ပြည်နယ်စစ်တွေမြို့လေးစိတ်ဝန်းထဲမှာမနေ့ညနေပိုင်းကပောက်ကွဲမှုတစ်ခုဖြစ်ပြီးလေးစိတ်လုံခြုံရေးယူနေတဲ့စစ်ကောင်စီတပ်သားတချို့တေဆုံးဒဏ်ရာရသွားတယ်လို့အနီးဝန်းကျင်ဒေသခံတွေက DNA ကိုပြောပါရယ်။ကျေလောင်နဲ့ပောက်ကွဲတံတစ်ချက်ကြားလိုက်ရပြီးတဲ့နောက်စစ်တွေလေးစိတ်တဲကိုလူနာတင်ယူနေဝင်သွားတာတွေ့ရတယ်လို့လေးစိတ်အနီးမှာနေထိုင်တဲ့မြို့ကန်တအူးကပြောပါရယ်။ဒါပေမဲ့ပောက်ကွဲမှုဘာကြောင့်ဖြစ်တယ်ဆိုတာကိုတော့ဒေသခံအရက်သားတွေတိတိကျကျမသိကြပါဘူး။သတင်းတချို့မှာတော့ရခိုင်တပ်တော် AA ကဒရုန်းနဲ့ပုံချတိုက်ခိုက်တယ်ဆိုပြီးဖော်ပြကြတာရှိပေမဲ့ DNA အနေနဲ့တိကျအတိမပြုနိုင်သေးပါဘူး။စစ်ကောင်စီဘက်ကဒီကနေ့နေ့လယ်ပိုင်းအထိတစုံတရာထုတ်ပြန်ပြောဆိုမှုမရှိသေးတဲ့အဲ့ဒီပောက်ကွဲမှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်9ဦးထက်မနည်းသေဆုံးနိုင်ပြီးဒဏ်ရာရသူတွေလည်းရှိနိုင်တယ်လို့စစ်တွေမြို့ခံတွေကပြောကြပါဗျ။ဒီကနေ့မနက်ပိုင်းမှာတော့လေးစိတ်ဝန်းကျင်တဝိုက်ကိုစစ်ကောင်စီတပ်နဲ့ရဲတွေကစစ်ဆေးမှုတွေလုပ်နေကြတယ်လို့ဒေသခံတွေကပြောကြပါဗျ။ရခိုင်ဒေသတိုက်ပွဲတွေစပြီးနောက်ပိုင်းစစ်တွေလေးစိတ်မှာစစ်ကောင်စီတပ်ရဲ့ထောက်ပို့လေရင်ဝိုင်းတွင်းနဲ့ထောက်ပို့ရဟတ်ရင်တချို့ဆင်းသက်တာတွေရှိနေပြီးလေးစိတ်ဝန်းအတွင်စစ်ကောင်စီတပ်သားတွေလည်းခြားထားတာရှိတယ်လို့ဒေသခံတွေကပြောကြပါဗျ။အခုနောက်ပိုင်းစစ်ကောင်စီတပ်ဟာဝိုင်းတွဲလို့ထောက်ပို့လေရင်တွေကိုစစ်မြေပြင်နဲ့လူနေကျေးရွာတွေမှာဘုံကျဲတိုက်ခိုက်ဖို့အသုံးပြုနေတာပါ။ပြီးခဲ့တဲ့ဇန်နဝါရီ14ရက်ညပိုင်းကလည်းစစ်တွေမြို့အဝင်မှာရှိတဲ့ဒေသကုတ်ကဲမှုစစ်ဌာနချုပ်ဓာကဆဝင်းအတွင်နဲ့မြို့အနီးရွှေမင်းခံရေတက်စခန်းတို့ဘက်ကနေပြစ်ခတ်တံတွေကြားခဲ့ရတယ်လို့ဒေသခံတွေကပြောထားကြပါဗျ။ရခိုင်တပ်တော် AA ကလည်းဒီဖြစ်စဉ်နဲ့ပတ်သက်ပြီးတစုံတရာထုတ်ပြန်ထားတာမရှိသေးပါဘူး။ကလရံမြစ်နယ်ဘင်္ဂလားပင်လယ်ရုဆုံရမြစ်ကမ်းပေါ်တည်ရှိတဲ့စစ်တွေမြို့မှာပြည်နယ်အစိုးရအဖွဲ့ရုံးဆိုင်ပြီးစစ်ကောင်စီပြည်နယ်အစိုးရအဖွဲ့ဝင်တွေလည်းနေထိုင်ကြပါဗျ။ဆက်လက်ပြီးပြောပြချင်တာကတော့ကြိုက်မရော့အကျန်းချောင်မှာရပိုင်းအတွင်းနိုင်ကျင်းနှစ်ဦးသေဆုံးတဲ့ဆိုတဲ့အကြောင်းပါ။မွန်ပြည်နယ်ကြိုက်မရော့ပဟိုအကျန်းချောင်မှာမနေ့ညကနိုင်ငံရေးအကျန်းသားတဦးရုတ်တရက်နေမှာကောင်းဖြစ်ပြီးတော့တိဆုံသွားခဲ့ပါတယ်။ဒါဟာအဲ့ဒီထောင်တွင်းမှာ၄ရက်အတွင်းဒုတိယမြောက်နိုင်ငံရေးအကျန်းသားတဦးတိဆုံမှုဖြစ်ပါတယ်။မနေ့ကတိဆုံသွားသူဟာအသက်30ဝန်းကျင်စီရီယံမီးသတ်တပ်ဖွဲ့ဝင်ကိုပြည့်ဖြူအောင်ဖြစ်ပြီးအကျန်းဖတ်ပုံမှာ52ကကြီးနဲ့ပြီးခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလအတွင်းမှာဖအံမြို့နယ်တရားရုံးကနေထောင်ဒဏ်9နှစ်ချမှတ်ခံခဲ့ရသူဖြစ်ပါတယ်။စိတ်မရော့ပဟိုအကျန်းထောင်မှာပြီးခဲ့တဲ့ဇန်နဝါရီလ12ရက်ကလည်းစေဝါကုသခွင့်အလုံးအလောက်မရတာကြောင့်အသက်43နှစ်အရွယ်နိုင်ငံရေးအကျဉ်းသားကိုရရှင်ခေါ်ကိုဟာရှင်ဟာတည်ဆုံးခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့2022ခုနှစ်မေလအတွင်းမှာဖအံထောင်ကနေစိတ်မရောထောင်ကိုပြောင်းရွှေ့ခံခဲ့ရတဲ့ကိုပြည့်ဖြူအောင်ဟာအရင်ကတော့ဂျမားရေးကောင်းမွန်သူတဦးဖြစ်တယ်လို့သိရပါတယ်။နိုင်ငံတော်ဝန်အကျဉ်းထောင်တွေမှာစစ်ကောင်စီက2023ခုနှစ်အောက်တိုဘာလနောက်ဆုံးပတ်ကနေစတင်ပြီးတော့ထောင်ဝင်စားတွေ့ခင်ပြန်လည်ခွင့်ပြုပေးချပေမဲ့ထောင်တွင်ကျန်းမာရေးစောင့်ရှောက်မှုအလုံးအလောက်မရရှိသေးဘူးလို့နိုင်ငံရေးအကျဉ်းသားဟောင်းတွေကပြောကြပါဗျ။နိုင်ငံတော်ဝန်အကျဉ်းထောင်တွေမှာစေဝါကူတာမှုအလုံးအလောက်မပေးတာကြောင့်ပြီးခဲ့တဲ့2023ခုနှစ်တနှစ်အတွင်းမှာပဲနိုင်ငံရေးအကျဉ်းသား18ဦးအထိအသက်သေဆုံးခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်ရဲ့အချက်အလက်တွေအရသိရပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရခိုင်နဲ့ပလတ်ဝမှာစစ်တပ်လက်ချက်နဲ့တရက်တည်းအရက်သား6ဦးသေဆုံးတယ်ဆိုတဲ့သတင်းကိုပြောပြပါမယ်။ရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့တိုက်ပွဲတွေဖြစ်နေတဲ့ရခိုင်ပြည်နယ်စစ်တွေနဲ့ပလတ်ဝတို့မှာမနေ့ကတရက်တည်းစစ်ကောင်စီလက်ချက်နဲ့အရက်သား6ဦးသေဆုံးသွားတယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ကပြောပါတယ်။ဒေသတစ်ခုလုံးကစစ်စခန်းတွေဌာနဆိုင်ရာတွေကိုသိမ်းပိုက်ပြီးထိန်းချုပ်နိုင်ပြီလို့ရခိုင်တပ်တော် AA ကကြေညာထားတဲ့ပလတ်ဝမှာစစ်ကောင်စီကမနေ့ကနေ့လယ်ပိုင်းမှာ Jet Fighter နဲ့လေကြောင်းကဘုံကျဲတိုက်ခိုက်တာကြောင့်အသက်9နှစ်အရွယ်စစ်ရှောင်းကလေးငယ်တဦးအပါအဝင်3ဦးသေဆုံးသွားတယ်လို့ဆိုပါတယ်။စစ်ကောင်စီကပလတ်ဝမြို့နယ်ပတ်ဝန်းကျင်ဒေသတွေကိုဘုံကျဲတိုက်ခိုက်ရမှာကြီးလီကြီးရွာတွေကိုလည်းဘုံသီးတွေကြောက်ရောက်ပောက်ကွဲတာကြောင့်ကလေးတဦးအပါအဝင်ဒေသခံအရက်သား3ဦးသေဆုံးခဲ့တာလို့ညီနောင်မဟာမိတ်သုံးဘွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်နောက်ထပ်အမျိုးသားတဦးနဲ့အမျိုးသမီး2ဦးတို့လည်းဘုံစားထိမှန်ပြီးပြင်းထန်ဒဏ်ရာတွေရခဲ့ကြသေးတယ်လို့တစက်တည်းဖော်ပြထားပါတယ်။
ကြီးလီကြီးရွာဟာပလောင်ဝါမြို့မြောက်ဘက်ကလန်တန်မြစ်အနောက်ဘက်ကမ်းပေါ်ကရွာတရာဖြစ်ပါတယ်။အလားတူစစ်ကောင်စီတပ်ဖွဲ့ဝင်တွေမနေ့ကစစ်ကြောင်းထိုးဝင်ရောက်ကနေအိမ်တွေကိုမီးရှို့ခဲ့တဲ့စစ်တွေမြို့နယ်တောကန်ကျေးရွာမှာလဲရွာကအမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်ကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကပြစ်ခတ်တပ်ဖြတ်သွားတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စစ်တွေမြို့နယ်9မိုင်လောက်အကွာမှာတည်ရှိတဲ့တောကန်ရွာတဲကိုစစ်ကောင်စီတပ်သားတွေကမနေ့ကမနက်ပိုင်းမှာဝင်ရောက်မီးရှို့ခဲ့တာဖြစ်ပြီးလေးဖြတ်ထားတဲ့အသက်80ကျော်အရွယ်တပ်ကြီးအမျိုးသားတအုပ်နဲ့အမျိုးသမီးတအုပ်တို့ပြစ်ခတ်တပ်ဖြတ်ခံရတာလို့ဆိုပါတယ်။စစ်ကောင်စီဟာတောကန်ရွာကိုတလနီးပါအတွင်ဒုတိယအကြိမ်မြောက်မီးရှို့ခဲ့တာဖြစ်ပြီးအင်ဂျင်80လောက်မီးလောင်ပျက်စီးသွားတယ်လို့ညီနောင်သုံးဘွဲ့ထုတ်ပြန်ချက်မှာဖော်ပြပါဗျ။အလားတူတောင်ကုန်းမြို့နယ်မှာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေကဒီဇင်ဘာ21ရက်နေ့ကလေးကဖမ်းဆီးခေါ်ဆောင်သွားခဲ့တဲ့ခူးတိုက်နယ်တပြော့ကျေးရွာဒေသခံ3ဦးအနက်အသက်16နှစ်အရွယ်အမျိုးသားတဦးဟာမနေ့ကမနက်ပိုင်းမှာစစ်ကောင်စီတပ်သားတွေလက်ချက်နဲ့တိုက်ဆုံသွားတယ်လို့ညီနောင်မဟာမိတ်သုံးဘွဲ့ထုတ်ပြန်ချက်မှာဆက်လက်ဖော်ပြထားပါတယ်။ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ဈေးကွက်ထဲမှာပြိုင်ဆိုင်မှုဖိအားတွေအပြင်းထန်ကြုံလာရတဲ့နောက်တရုတ်နိုင်ငံမှာ Apple ဟာရှာရှာပပအခြေအနေဖြစ်နောက်ဆုံးထုတ် iPhone တွေကိုလျှော့ဈေး discount နဲ့ရောင်းချနေပါတယ်။တရုတ်ဟာကမ္ဘာပေါ်မှာစမတ်ဖုန်းသုံးဆွဲမှုအကြီးမားဆုံးဈေးကွက်ဖြစ်သလို Apple ရဲ့ iPhone တွေအတွက်လည်းအကျိုးအမြတ်အများဆုံးရှာဖွေပေးနေရနေရာတစ်ခုဖြစ်ပါတယ်။ဒါပေမဲ့ပြည်တွင်းဖြစ်ဟာဝင်းလိုအမှတ်တံဆိပ်တွေလူကြိုက်များလာပြီး Apple ကိုဖိအားပေးစိန်ခေါ်လာနေခြင်းကြောင့် American နည်းပညာကုမ္ပဏီကြီးဟာတရုတ်ဈေးကွက်မှာအခက်အခဲတွေကြုံလာနေရပါတယ်။ဒါကြောင့်လည်း Apple ဟာရှာရှာပပအခြေအနေဖြစ်နာမည်ကျော် iPhone နောက်ဆုံးထွက် model တွေကိုဈေးလျှော့ရောင်းချပြီးဝယ်သူတွေကိုဆဲဆောင်လာတာဖြစ်ပါတယ်။Apple ဟာဇန်နဝါရီ15ရက်ကစလို့ iPhone 15တွေကို900ကျပ်နှုန်းလောက်ဈေးလျှော့ပြီးရောင်းနေတယ်လို့ဆိုပါရယ်။ Apple ကတော့ဒီလိုဈေးလျှော့ရောင်းတာဟာတရုတ်နှစ်သစ်ကူးကိုဂုံပြူတဲ့ကန့်သတ်ကာလတစ်ခုစာသာကြာမြင့်မယ်လို့ပြောပါရယ်။တချို့ iPhone 15 model ခွဲတွေကိုယွမ်900တနည်းအားဖြင့်ဒေါ်လာ80ဝန်းကျင်လောက်ထိ Apple ကဈေးချပေးထားတာတွေ့ရပါရယ်။ Apple ရဲ့နောက်ဆုံးထုတ် smartphone တွေဖြစ်တဲ့ iPhone 15တွေရဲ့ရောင်းအားဟာအရင်မျိုးဆက် iPhone တွေနဲ့ရှင်ရင်တရုတ်မှာတိတိတတ်တာထူးခြားသွားခဲ့ပါရဲ့။ဟာဝင်းနဲ့ Xiaomi တို့က iPhone ကိုစိန်ခေါ်မဲ့ model မျိုးတွေအပြိုင်ထုတ်လုပ်နေသလိုတရုတ်အစိုးရကလည်းဌာနဆိုင်ရာဝန်ထမ်းတွေကို Apple ထုတ်ကုန်တွေအသုံးပြုခွင့်ကတ်သတ်ပိတ်ပင်နဲ့မူဝါဒမျိုးကျင့်သုံးလာခြင်းက Apple ကိုအထင်သာစေပါရဲ့။ American မှာအစိုးရဝန်ထမ်းတွေကိုလုံခြုံရေးအကြောင်းပြချက်နဲ့တရုတ် App တွေအသုံးမပြုဖို့တားမြစ်ထားတဲ့လောက်ရက်ကိုတရုတ်ဘက်ကတုံ့ပြန်ခဲ့တာပါ။မနစ်ကနဲ့ရှင်ရီ2024ခုနှစ်ပထမဆုံးသတင်းပတ်မှာတရုတ်ဈေးကွက်တဲ့ iPhone ရောင်းအားဟာ30ရာခိုင်နှုန်းထိကျောက်ခမန်းလိလိထိုးကျသွားတယ်လို့ဈေးကွက်သုတေသနဌာနတစ်ခုဖြစ်တဲ့ Jefferies Analyzer ကဆိုပါတယ်။2023ခုနှစ်တစ်ခုလုံးမှာနှစ်အလိုက်နှိုင်းရှည်မှုအရရောင်းအား300ခိုင်နှုန်းကျရိပ်ပြခဲ့ပါတယ်။ဒီနှစ်မှာ Apple အနေနဲ့တရုတ်ဈေးကွက်ထဲကြုံရမဲ့ပြိုင်ဆိုင်မှုတွေပိုပြင်းထန်လာနိုင်တယ်လို့လိလာသူတွေကသုံးသပ်ထားပါတယ်။Apple ဟာနောက်ဆုံးထုတ် iPhone model တွေကိုဈေးလျှော့ရောင်းတာမျိုးကိုလွန်ခဲ့တဲ့နှစ်ပေါင်းတော်တော်များများအတွင်းလုံးဝမလုပ်ခဲ့ဘူးတာကြောင့်အခုအခြေအနေကလိလာသူတွေကိုအံ့ဩစေခဲ့ပါတယ်။ online ကနေရောင်းချတဲ့ဝန်ဆောင်မှုတချို့မှာဆိုရင်တော့အခုနှစ်စန်းကစလို့ iPhone 15နဲ့ iPhone 15 Pro model တွေကို16ရာခိုင်နှုန်းထိဈေးလျှော့ထားတာမျိုးတွေ့လာရပါတယ်။ Apple ရဲ့ရုံးကန်နေရမှုတွေကတရုတ်ဈေးကွက်ထဲကိုဟာဝင်းလိုပြည်တွင်းကုမ္ပဏီတွင်အားကောင်းကောင်းနဲ့ပြန်လည်ချဲ့ထွင်လာနေတယ်ဆိုတာမြင်သာစေကြောင်းလိလာသူတွေကသုံးသပ်ကြပါရယ်။ Apple ကတော့တရုတ်ဈေးကွက်ထင်းမှာ iPhone 15တွေကိုဈေးလျှော့ရောင်းနေတာနဲ့ပတ်သက်လို့ဗမှတ်ချက်မှမပေးဘဲနှုတ်ဆက်နေပါရယ်။အစိုးရကိုဆန္ဒပြဖို့ခြိတက်လာတဲ့ဂျမန်လေသမားတွေရဲ့လေထုံဆက်တွေဟာဗာလင်မြို့တော်တွေကိုစိုက်ရောက်လာခဲ့ပါရယ်။ဇန်နဝါရီ15ရက်ကစလို့လေထုံဆက်တွေဘာလင်ကလမ်းတွေထဲမှာစီတန်းရထားတာတွေ့လာရပြီးလမ်းပိတ်ဆို့မှုပြဿနာတွေလည်းကြုံလာရပါတယ်။လေထုံဆက်တတော်များများဟာဘာလင်မြို့တော်ရဲ့နာမည်ကျော် Brandenburg ဂိတ်ဝါနေရာနားမှာစုဝေးပြီးရှင်းသားထားကြပါရယ်။အစိုးရကလေယာစိုက်ပျိုးရေးလုပ်ငန်းတွေအပေါ်အခွန်ကင်းလွန့်ခွင့်ပယ်ဖျက်မဲ့ကိစ္စကိုဆန္ဒပြကြတဲ့အစီအစဉ်မှာလက်သမား1000ကျော်လောက်ပါဝင်ခဲ့ပြီးလေထုံဆက်တွေနဲ့လေယာလုပ်ငန်းခွင်သုံးထရက်ကားတွေစုစုပေါင်းအစည်း 9,000 ဝန်းကျင်လောက်ယူဆောင်လာကြပါတယ်။ဘာလင်ကိုချီတက်လာတဲ့လက်သမားတွေဟာဂျာမနီနိုင်ငံအနှံ့အပြားကဖြစ်ပြီး
ဇန်နဝါရီ15ရက်မှာတော့ Brandon Beck ဂိတ်ဝါနာမှာလူစုမိကြတာဖြစ်ပါတယ်အစိုးရရဲ့ဗန်နာယီဝန်ကြီးခရစ်စတီယန်လစ်နာကဆန္ဒပြလက်သမားတွေကိုတွစ်ဆုံခဲ့ပြီးသူ့အနေနဲ့အစိုးရရန်ပုံငွေတွေကနေလေယာဉ်လုပ်ငန်းထောက်ပံ့ရေးအတွက်ငွေကြေးတွေပုံမှုသုံးစွဲပါမယ်လို့ကတိမပြုနိုင်ပေမဲ့လေယာဉ်လုပ်ငန်းခွင့်လွတ်လပ်ခွင့်အနေနဲ့လေးစားခံထိုက်တဲ့အခွင့်အရေးတွေအတွက်တော့သူဟာလက်သမားတွေနဲ့အတူပူးပေါင်းရပ်တည်တိုက်ပွဲဝင်သွားမယ်လို့ပြောခဲ့ပါတယ်။သူ့ရဲ့ကတိစကားကိုလက်သမားတွေထဲမှာမကျင်တဲ့သူတွေရှိပေမဲ့ဝန်ကြီးကိုအော်ဟစ်လှောင်ပြောင်တာမျိုးမလုပ်ကြဘူးလက်သမားများအစီယုံအကြီးအကဲဂျွန်အာချင်းရူဗီရက်ကတိတ္တာရက်ခန့်အကြံပြုထားခဲ့ပါတယ်။ဂျာမနီအနှံ့မှာလက်သမားတွေဆန္ဒပြကြတာတပတ်လောက်ကြာမြင့်လာပြီးဖြစ်ပြီးအဲဒီကနေတဆင့်ဘာလင်ထိချီတက်ဖို့ဆုံးဖြတ်ခဲ့ကြတာဖြစ်ပါတယ်။အစိုးရကစိုက်ပျိုးရေးလုပ်ငန်းသုံးဒီဇယ်တွေအတွက်အခွန်ကင်းလွန့်ခွင့်ကိုပယ်ဖျက်ပြီးလက်သမားတွေအပေါ်အခွန်တွန်းမြင့်စည်းကြက်ဖို့စီစဉ်ခဲ့ရာကအငင်းပွားမှုတွေစတင်လာတာဖြစ်ပါတယ်။အဲ့ဒီအခွန်ဖြေလျှော့မှုကိုတတ်မှတ်ပေးထားတာနှစ်ပေါင်း80ကျော်လောက်ကြာမြင့်ခဲ့ပြီဖြစ်ပါတယ်။စန့်ကျင်ဆန္ဒပြမှုတွေအကောင်းလာတဲ့နောက်အစိုးရကတော့အခွန်ရှော့ပေါမှုပယ်ဖျက်ရေးကိစ္စကိုမူလရှာတာလိုမျိုးတပြိုင်တည်းအလုံးအရင်လုံးဆောင်တော့မှာမဟုတ်ပဲတဆင့်ချင်းစီပြောင်းလဲအကောင့်ထဲဖို့ပြင်ဆင်စဉ်းစားနေကြောင်းပြောကြားထားပါတယ်။ဂျာမနီမှာတော့လက်သမားမဟုတ်တဲ့ကုန်တင်ကားမောင်းနေသူတွေနဲ့တခြားသမဂ္ဂတချို့ကလည်းလက်သမားတွေရဲ့ဆန္ဒပြမှုကိုအပေးထောက်ခံနေတယ်လို့သိရပါတယ်။7 PM Pocket အတန်လွင့်အစီအစဉ်ကိုအပတ်စဉ်တနင်္လာနေ့ကနေတောက်ကြနေ့အထိည9နာရီတိုင်းမှာတင်ဆက်ပေးသွားပါမယ်။ဒီစီစဉ်ကိုအန်က Spotify တို့မှာနားဆင်နိုင်သလို DNA ရဲ့ YouTube Channel မှာလည်းဝင်ရောက်နားဆင်နိုင်ပါတယ်ရှင်။